ကလေးတို့အားလုံးမင်္ဂလာပါ။ကျမတို့ဒီနေ့လေ့လာရမယ့်သင်ငန်းစာလေးကတော့ပထမတဲ့မြန်မာအစာအခန်း30ဘီးရဲနဲ့သရလက္ခဏာပေါင်းဆက်တွဲကြမှာတဲ့ဆိုတဲ့သင်ငန်းစာအောက်မှာရှိတဲ့ဟာထုတ်ပြီးတွဲများသင်ကြားကြဆိုလားဆိုတဲ့သင်ငန်းစာလေးပဲဖြစ်ပါတယ်။ဒီသင်ငန်းစာလေးကိုအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကနေတာဝန်ယူသင်ကြားပေးသွားမှာဖြစ်ပါတယ်။ကျမရဲ့တသားမိမိတွေအားလုံးမင်္ဂလာပါ။ဟုတ်ပါပြီမင်္ဂလာပါကဲအဲ့တော့ကျမမနေ့ကနော်အိမ်စာလုပ်ခိုင်းလိုက်တဲ့စာရေးပြီးသွားပြီလားကျမအဖွင့်ပြပါအောင်ကျမအဖွင့်ပြပါအောင်ရေးပြီးသွားပြီလားတတမီးတို့အမလီလေးလေးလှလိုက်တာကျမမြင်ရတယ်နော်ကဲဟုတ်ပါပြီအဲ့ဒါဆိုလို့ရှိရင်နော်အိမ်စာကောင်းကောင်းလာတဲ့တတမီးလေးအားလုံးကျမချစ်တယ်နော်ကဲအဲ့တော့ကျမတို့ဒီနေ့အိမ်စာလုပ်ထားတဲ့စာပိုက်လေးကိုကျင်းညက်သွားအောင်ထပ်ဖက်ကြမယ်နော်မနေ့ကစာပိုက်လေးနော်မနေ့ကစာပိုက်လေးကိုကျမတို့ပြန်ဖတ်မယ်စာမျက်နှာတရားတက်ဆယ်ရပြီလားแกยับพี่โลเทนเนาะแกยับพี่ဆိုလို့ရှင့်တသားမိမိတို့ကြီးအရင်ဖတ်ပြပါအောင်ဆင်မောင်ဆင်မနှာထောင်နေမယ်ဖေဖေမေတို့လည်းနှာထောင်နေလိမ့်မယ်เนาะแกဖတ်แกตะตามี้โผ่นเนี่ยมะล่ะไม่จ้องเนี่ยเนาะแผ่นอ
ကဲဟုတ်ပြီတသားမီတို့ဖက်ပြီးသွားပြီလားဖက်ပြီးသွားလို့ထင်တယ်နော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်နော်ကျမတို့အပေါ်ပိုက်လေးကိုဖက်ပြီးသွားပြီဆိုတော့ဒီပိုက်လေးကိုဖက်မယ်နော်ကဲအဲ့တော့တသားမီကိုကဲပုံလေးကိုကြည့်ပါအောင်ပုံလေးထဲမှာဘာတူလေးလဲအဲ့ဟုတ်တယ်ခလေးလေးတသားမီတို့လောက်ရှိရပေါ့နော်ဘာဖြစ်နေရပါလဲသူသူဘာဖြစ်နေတာလို့ထင်လဲအဲဟုတ်တယ်နော်ခလေးလေးရလေးနင်းမကောင်းဖြစ်နေရနော်စောင်းချုံလေးနဲ့ကိုေးပြီးော်လေးမျက်နှာလေးကလည်းညှို့ဝင်တာပဲတသားမီတော့နင်းမကောင်းဖြစ်ဘူးလားအော်ဖြစ်ဘူးလေနင်းမကောင်းဖြစ်တဲ့အခါပြောလားစိတ်ညစ်လားအော်စိတ်ညစ်တာပေါ့နော်အဲနင်းမကောင်းဖြစ်တဲ့အခါစိတ်မမှန်တောက်နော်စိတ်မမှန်တောက်နင်းနေတည်းနေဖြစ်ဖြစ်မရဲ့စကားကိုနားထောင်အဲဒါဆိုလို့ရှိရင်မြင်မြန်ပြန်ကောင်းသွားနော်တလားမီးလို့စေးတောင်းစေးတောင်းရတာကြောက်လားစေးထုတ်ရတာကိုကြောက်လားမကြောက်နဲ့နော်မြင်မြန်ကပြန်ကောင်းမှဖြစ်တဲ့အတွက်စေးထုတ်စေးတောင်းမကြောက်ရအောင်နော်ဟဲ့ဟုတ်ပြီလိမ့်မာလိုက်တာကဲဟုတ်ပြီအားဆိုဆရာမတို့စာပိုက်လေးဖတ်မယ်နော်စာပိုက်လေးဖတ်မယ်ဆရာမအရင်ဖတ်ပြမယ်တလားမီးတို့မနေ့ကဆရာမလေးလာခိုင်းထားတယ်ဆိုတော့နော်အဲရင်းနှီးပြီးတော့ဖတ်တောင်းဖတ်ကြနေလောက်ပြီးတော့ထင်တယ်ဟုတ်တယ်မလားကဲဟုတ်ပြီအဲ့တော့ဆက်မတက်ခောက်ဖတ်ပြမယ်နော်လာနှချောင်းငယ်လူကတဝေထိုးလိုက်လေးဝစ်စနှလုံးပေါက်လေးလူကလေးတဝေထိုးမဟာထုံးမေးဝစ်စနှလုံးပေါက်မေးလူကလေးမေးတဝေထိုးနိုင်နေလူကလေးမေးနေတညက်တသည်လူကလေးမေးနေသည်အာတဝေထိုးအာရေအေဝစနှလုံးပေါက်အေအေမလုံးကြည့်တယ်မိအေမိအခရာ၍အေမိ၍နာဟထိုးရေချာနာအေမိ၍နာတဝေထိုးစာရေးစေဝစနှလုံးပေါက်စေအေမိ၍နာစေတညတတိအေမိ၍နာစေတိရာဟာထိုးနှချောင်းငယ်ရှူတဝေထိုးစာရေးစေဝစနှလုံးပေါက်စေရှူစေရာဟာထိုးလုံးကြီးတင်ရှိရှူစေရှိတာလာရေးချဝစနှလုံးပေါက်လာရှူစေရှိတယ်လာတဝေထိုးနာဝဆွေနွေဝစနှလုံးပေါက်နွေတဝေထိုးနာဝဆွေနွေဝစနှလုံးပေါက်နွေနွေနွေတဝေထိုးထဝဆွေထွေးဝစနှလုံးပေါက်ထွေနွေနွေထွေတဝေထိုးထဝဆွေထွေးဝစနှလုံးပေါက်ထွေနွေနွေထွေထွေရာဟာထိုးလုံးဤတင်ရှိနွေနွေထွေထွေရှိပရေချာပါနွေနွေထွေထွေရှိပါတဝေထိုးစာရေးစေနွေနွေထွေထွေရှိပါစေလူကလေးမေးနေသည်အေးမီရွေးနာစေသည်ရှူစေရှိသလားနင်းနေထွေးထွေးရှိပါစေတသားမီးတို့ဖတ်ခဲ့တာနဲ့ဆရာမဖတ်ပြတာနဲ့တူလားတူမှာပါနော်ဆရာမရဲ့တသားမီးတွေကတော်ပြီးတော့တော်ပြီးတော့ဟာလိမ့်မာတာကြီးပေါ့ဟုတ်ပြီနော်ကဲအဲ့ဒါဆိုလို့ရှိရင်ဆရာမအတိုင်းပေးမယ်နော်တသားမီးတို့ကနောက်ကနေလိုက်ဆိုမယ်တသားမီမီတို့ဆင်မတိုင်ပြီးတော့ဟိုဟာဆလုံးလေးတွေကိုလက်နဲ့ထောက်ထားအောင်နော်ဒီမှာဆင်မလည်းထောက်ပြနေတယ်စခရင်မှာနော်စခရင်ကိုကြည့်ဖို့ခက်ခဲနေတယ်တသားမီမီတွေဆိုလို့ရှိရင်ဆလုံးလေးတွေကိုပြီးတွဲနဲ့ပေါ့နော်တေချာလေးလက်နဲ့ထောက်ပြီးတော့ဆင်မအတန်ထွက်သွားတာလေးကိုတေချာအယုံဆိုင်ပြီးလိုက်ဆိုမယ်ဆိုရင်တသားမီမီတို့နော်ခက်ခဲနေတဲ့နေရာတွေကိုလွယ်ကူစွာဖတ်နိုင်သွားမှာပေါ့နော်ရမလားအဲဟုတ်ပြီအာယုံဆိုင်မယ်နော်ဒီစာပိုက်လေးကတူတယ်လေးချောင်းပဲရှိတယ်အပေါ်ကုနက်ခဖလိုက်တဲ့စာပိုက်လို့မရှိဘူးဖြစ်တဲ့အတွက်နော်ခဏလေးနဲ့ပြီးသွားမှာနော်တသားမီတို့ကဲဟုတ်ပြီအဲ့တော့ဆိုဆရာမတိုင်ပေးမယ်လာနှချောင်းငယ်လူကတဝေထိုးလိုက်လေးဝစနှလုံးပေါက်လေးလူကလေးတဝေထိုးမဟာထိုးမေးဝစနှလုံးပေါက်မေးလူကလေးမေးတဝေထိုးနိုင်နေ
Lukale mene tanya dadi. Lukale mene di. Ah, the way to IAA wasn't alone about it. My lonely dear me. Me. A carajue. Me. Na hato ye tana. Me. Na. The way to say it wasn't alone about it. Emi yue na se ta nye de di. Emi yue na se di. Ya ha to na cha ngin shu. Ta wei to sa yi se wasan na long bao se. Shu se. Ya ha to long yi din shi. Shuze shi. Da. La yi cha wesan na long bao la. Shuze shi da la. Da wei to na wasan nui wesan na long bao nui. Da wei to na wasan nui wesan na long bao nui. Nui nui. Da wei to ta wasan tui wesan na long bao tui. Nui nui tui. Da wei to ta wasa tui wasa na long bao tui. Nui nui tui tui. Ya ha to long yi din shi. Nui nui tui tui shi. Ba yi cha ba. Nui nui tui tui shi ba. Da wei to sa yi si. Nui nui tui tui shi ba si. Luka li mi ni di. E mi yue na si di. Shu zi shi de la. Nui nui tui tui shi ba si. เกี่ยวกับตัวดามิโร่อะไรสูตรเช่นตัวดอลลี่พัฒนาตัววิเทมันเนาะเอ๋เขาบีอะไรสูตรที่จะขานเนาะเสียมาเดินแผลตัวดามิโร่อะไรเอากูบัดตากูจะเข้าแผลอะไรลงไหมเนาะเอ๋เขาบีอะไรเสียมาจะเข้าใจไปไหมตัวดามิโร่จะเข้ากูบัดตากูแผลไหมเนาะเอ๋เขาบีแล้วเนี่ยช่างเงินรู้ก็ตัววิโทรไล่เลวสันนลองเปล่าเลย ลูกเกลี่ตัววิโทรไล่เลวสันนลองเปล่าเมลูกเกลี่ไม่ตัววิโทรไหนนี่ลูกเกลี่ไม่นี่ตาเนี่ยเด็ดดีลูกเกลี่ไม่นี่ดีเกี่ยวกับตัวดามิโอแผ่แม่เลยเกี่ยวกับเปล่า
Okay, hobi tetapi yo pergi tu abi lah. Eh, so siapa nak dengar no? Pergi apa no? The waiter, what's on the long bow, my long jit in me. Me. A kara yue. Me yue. Na ha to yi cha na. Me yue na. The waiter say, what's on the long bow, say. Me yue na si ta nye de di me yue na si di ke ho bi ta ta mi lo le pa me Okay, help me. I also not to that time, no? That's your fellow be, my la. I help you. Yeah, how to net hang in shoe? The way to say, say, what's on the long bow, say? Shoe, say. Yeah, how to long eat in she? Shoe, say, she. Da. Lie it out, what's on the long bow, la. Shoe, say, she, da, la. Cái hậu bị ta mới dụ lệ Okay, hobby. I have a solution. Sama nak terang tapai mana? Tapi kami jauh perlu bi mana? The waiter na wasan ni wasan na long bao ni. The waiter na wasan ni wasan na long bao ni. Ni ni. The waiter ta wasan ni wasan na long bao ni. Ni ni ni. The way to town was a tree with an alone bow tree. Nui nui tree tree. Ya ha to long eat in she. Nui nui tree tree she. Ba yi cha ba. Nui nui tree tree she ba. The way to say sim. Nui nui tree tree she ba sim. Okay, hope you don't mind your payment.
Okay, hobby. So the name of our fellow baby lo teme no. So in salomo bang me ne sa song bia pheme no. Do pheme no. Lucali me ne di a emi yue na se di shuze shi de la nui nui tui tui shi ba se. Okay, hobby. Okay, so the name of our baby lo teme no.And hope you pet a bee solution. Did you can ask a money to do a song to copy and pamino? Okay, hope you more navy last and mad at me. More wow, no? Okay, hope you some money to do the car pamme. Lana Chang and Lu got the way to lie. Lee was on a long bow, Lee, Luca Lee. The way to my heart, told me, was on a long bow, me. Luca Lee, me. The way to nine, me.Luca lee me ne tanya daddy. Luca lee me ne di. Ah, the way to I e was an along bow e at e. Ma long si de me at e me a karaje at e me yue. Na ha to ye chan na at e me yue na. The way to say se was an along bow se.At a me yue na se tanya daddy.At a me yue na se di. Xia ha to na chang yin shu. The way to say se was an along bow se shu se. Xia ha to long yin din shi shu se shi. Da la yi cha was an along bow la shu se shi da la.The way to now was a new was an along bound way. The way to now was a new was an along bound way. Nuin way. The way to tower was a tree was an along bound tree. Nuin way tree. The way to tower was a tree was an along bound tree. Nuin way tree tree. Ya ha to long y din she. Nuin way tree tree she. Ba ye cha ba. Nuin way tree tree she ba. The way to sa ye se.Nui nui tui tui si ba si. Luka li mi ni di. A e mi yue na si di. Shu si si da la. Nui nui tui tui si ba si. Okay, hobi. So, in the time you are long, jo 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 nipa nai ga bi lo tene. And hobi. So, lo shen yin. The time you bong man jai me, in za, ji la me no. And hobi, no, ji dao in za lo me no.Okay, hope you are also my dadami, eri lugli, ye ama, not of cool, sad by the vice, eh, ali go sabili lakemeno. Eh, hope you lay malida, talio lay ye tameno. Semamina pianse mano. Eh, hope you, aso ye, dinito thing as ali at laupeno, dadami. Only thing as ali jay, piason jameno, semi dadami. Eh, hope you, along with the da.